โอเคดีดีก็ได้มาจากเราดีนิวส์ตัวดีพอลิติกตัววอร์ตัวตัววิจารณ์เราเราตัวเราไม่เอ้ยเราเราก็เราเปลี่ยนนั่นเนี่ยภาษีเลยเราที่สองตัวที่สองตัวเราฟรีพูสและปีพูสไปคุยกันพูสในสับเจ็ตมีสายมาคุยกันเอ้ยเราจะว่าตะคุบยามะภาพยามเนี่ยเราพูสอินเสิร์ตเราได้พูสเอพูสกูอัปเดตเราได้ภาพยามะนะเอ้ยเราจะล็อกเอาล็อกยามามาบ่าวล็อกอินเปลี่ยนเราได้ไหมไวไฟกูลาแอปจีบีดอกของเราเวลาไหมอันนี้จะเอาตัวเปลี่ยนไหมเนาะพี่จะเอาล็อกอินเราเลยไหมไม่เอาเลยไวไฟกูลาแอปจีบีดอกก็เป็นพาสเวิร์ดจาระพาพาสเวิร์ดเลยใช่ไหมที่พาสเวิร์ดเนาะโอเคเอออย่างนี้นะแล้วเดี๋ยวพาวเปลี่ยนมาแล้วจะเอาวันนับติกาเอาอุตสาห์เปลี่ยนมาที่อ่ะโพสต์เทเรคามาพาพาพามเลยจะเอาโพสต์ไทป์พาพามะแต่ก็ post type กูเลยจะเอาตะคุ่ที่แผ่นดีเลยอ่ะแอดมินแผ่นเนี่ยยอดอันเนี่ย post type ตะคุ่แท้เหมือนโพสต์ post type กูอัดเลงเหมือนบารุนะแล้วกูจะเนี่ยเปลี่ยนว่าย่อไอ้กิซาไม่หลุดတော့ไม่หลุดတော့เนี่ยจะมาเว้ยจะตะคายละแท้တော့มะนะมาเบ้บาละแท้เหมือนเลยตีเบ้ตะคุ่ตีซ้อมเลยมะนะตีเบ้ตะคุ่จะว่า post set set จ้ะบ่ SUV GE City set set မျိုးซ่าโดยล้อเดี๋ยวจะ set set မျိုးซ่าอ๋อนักคู่ไปหานะโอเคนะအဲ့တော့နှစ်ခုပဲပေးထားမယ်နှစ်ခုပဲပေးထားတူကျွန်တော်ဘာလုပ်လို့မလဲဆိုတော့နံပါတ်1က ID ရယ်နံပါတ်2က name ရယ်ပဲနော်နေအဲ့ဒါမှလာပြီးတော့လာပြီးတော့ဘာလုပ်မလဲဆိုတော့ကျွန်တော်က okay file ပဲကရတာနော် integer ရယ်ဒီမှာကျတော့တစ်စင်ဟို sorry ကျွန်တော်အော်ရရလို့ကုန်နေလဲအဲ့ဒီမှာကျတော့ကျွန်တော် file ပဲ character တူကျတော့ကျွန်တော် 225 ပြင်ကြတော့ okay ရပြီစေးလိုက်တော့နော်เนี่ยจะไทป์เป็นละคู่เราแท้จริงมั้ยเลยสรุปตลอดเนี่ยดิมาไทป์โอ insert ဆိုပြီး number 1ကဘာအတွက်ရှိမလဲ news တွေအားလုံးရှိမြေ new ကတော့ကျွန်တော် default ပြင်လို့မယ် home တော့အရင်ရတဲ့တန်ဖိုးကိုပဲထားလိုက်မယ်เนาะ news နှစ်ခုအောင်ပါတယ် order မောင်တော့ navigation ဒါမှမဟုတ်ဘောနော်နေရာမရှိပါဘူးဆို nav မှာ news နှစ်ခုတော့ရှိနေတယ် news ခုတမထည့်လိုက်ပါ okay ရမလားအဲ့တော့ politics ရယ် war ရယ်เนาะdefault ဆိုရင်ကျွန်တော်အားလုံးဖော်ပြမယ်ရွေးချယ်မယ်ဆိုရင်ကျွန်တော်နံပါတ်1က politics politics ဆိုတော့ P O R I T I C politics type မျိုးစားနောက်တစ်ခုကကျတော့ war အဲ့တော့ war ဆိုတော့ W A R S war ပြီးရင် coalition data ဒါဆိုကျွန်တော် post type နှစ်မျိုးဝင်အောင်ပါနော်politics ရော war နံပါတ်3ကကျတော့ကျွန်တော် IT news တဲ့ IT news ကကျတော့ကျွန်တော်လည်း insert chat နေဒီမှာလာပြီးတော့ IT news လို့ပြန်ကြောနံပါတ်4ရကြတော့ပါလေနံပါတ်4တော့မရှိပါဘူးကျွန်တော်ကနံပါတ်4တခုကျွန်တော်ထည့်လိုက်မယ် ID new ရပါတယ်လေဆိုတော့မထည့်လဲရတာနော်မေဆူစိတ်ကြိုက်ပဲ ID new ရကျွန်တော်တို့ကassociate ရ associate လေနော်အဲ့တော့ကျွန်တော်က post type က4မျိုးရှိပါတယ်နော်4မျိုးရှိရ1 2 3 4ပေါ့ဥပမာကျွန်တော်တို့မှာရှိပြီးတာ post type 4မျိုးတဲ့ကမှာဒီမှာရှိပြီးတာတည်ပဲဖြစ်တဲ့ဒီ post ထဲမှာကျွန်တော်ကနောက်ထပ် column တခုထပ်ထည့်မယ် column တခုဆိုတော့ structure တခုလုပ်လိုက်မယ်ပြီးရင်ဒီရဲ့တိုက်ရဲ့အနောက်မှာကျွန်တော်လာထည့်မယ်တိုက်ရဲ့အနောက်မှာကော်လာတစ်ခုထပ်ထည့်မယ်ဘာကော်လာလဲဆိုတော့ကျွန်တော်က SUBJCD subject ဆိုတော့ကော်လာတော့ integer data type ပဲเนาะသူ့လန့်ကိုကျွန်တော် 225 ထားပြီးတော့ integer data type လန့်ကိုကျွန်တော် 2 လို့ပဲထားလိုက်เนาะစီတစ်ချက်နှိပ်လိုက်မယ်အဲဒါဆိုရင်တော့စီတစ်ချက်နှိပ်ပြီးတော့ကျွန်တော်လာကြည့်ဒီမှာ subject က m2 ပဲသူနည်းနည်းချင်းလိုက်အောင်ကျွန်တော်ကဘာမှမထည့်တာ default value ကျွန်တော်တက်မှတ်လိုက်မယ် SD5 ဆိုပြီး default မှာကျွန်တော် 1 လို့ထားလိုက်မယ်เนาะဘာမထည့်ထားရင်1ဖြစ်နေလိမ့်မယ်အဲဒါဆိုမှကြည့်လိုက်ဘာမထည့်ထားရင် subject ကပထမဆုံးအကြောင်းမှားခဲ့လို့เนาะအဲ1ဖြစ်နေရမယ်โอเคပထမကျွန်တော်တစ်ခေါက်ထည့်ပြီးတော့နောက်မှ edit တော့လုပ်လိုက်တယ်เนาะโอเคရနော်အဲ့တော့ရပြီအဲ့တော့တကယ်လို့ post ဒါဆိုရင်ကျွန်တော် subject 1ဆိုရင် subject 1ဆိုရင်ဘာ subject မျိုးစားဖြစ်မလဲ politics တွေပဲအားလုံးဖြုတ်သွားမယ်အဲ့တော့ဒီ politics ကိုတွားရင် subject 1ဖြစ်တဲ့ post တွေပဲမှာလာပြလိမ့်မယ်ဟုတ်ပြီနော်ဒီနေရာမှာ subject 1ဖြစ်တဲ့ post တွေပဲပြရမယ်politics ကိုတော့အဲ့တော့ဘာလုပ်လိုက်မလဲဆိုတော့ number 1က filter ပြီးတော့ filter post of php ကိုတည်ဆောက်မှာအဲ့တော့ library right click down new php file find the filter post of php ပေါ့နော်အဲ့တော့သူ့ကိုဘယ်ကကူရမလဲဆိုတော့ index တွေကပဲအကုန်ကူရတယ် filter post ပေါ့နော်ပြီးတော့ကျွန်တော်ဘာတွေကိုဖြတ်မလဲဆိုတော့အဲ့ဒီဒီအဝါရောင်ကျွန်တော် header ကိုဖြတ်ပြမယ် header ကိုဖြတ်ပြမယ်ဆိုတော့ header ဖြောင်းလိုက်ပေါ့ဟုတ်ပြီနော်ဟု header ဖြောင်းလိုက်တော့ဖြောင်းလိုက်တယ်ဟော filter post ကိုမရောက်သေးဘူးလေနော် filter post ကိုရောက်ချင်ကြတော့ကျွန်တော်က filter post ကိုဘယ်သူပဲလာလာကျွန်တော်တို့ဘာပေးရမလဲဆိုတော့ subject id ပေးရမယ်ဘယ် subject ကိုလိုချင်တာလဲဆိုတော့အဲ subject id ကိုကြည့်ပြီးကျွန်တော်ကစုံဖြတ်မယ် okay k
ก็ไอ้เนาะเฟดาบูรอแต่ไม่ยาวดีอูยောက်ชิงจนเราว่าเฟดาบูตั๋วบูผ่านดีอ่ะมั้ยเปียะนี่ตั๋วมาแล้วดีเนวิเกชั่นอ่ะนี่ตั๋วมาเลยเนาะเนวิเกชั่นตั๋วมาแล้วจนเรานาวิเกชั่นมานอกตะคู่แท้ไล่มั้ยจนนอกซ้อมตะคู่อติดแท้ท่าล่ะบาละสูเชียร์เนี่ยสูเชียร์โอถัดแท้มีได้มั้ยเสร็จจังมาเนาะนะตัวจะเนาะสูเชียร์ยังสูเชียร์นะเออแล้วมาตะเช็ดจิ๊จิอ่ะเราจนเราโพลิติกด้วยส่วนปูสไอเดีย1พี่อ่ะเข้าป่ะล่ะแล้วโพลิติกด้วยส่วนเราก็ไปดูตั๋วมาเลยสรเอาดิมาเล่นมาเนาะนาวิเกชั่นมาลายีนะเนาะဘယ်လိုတော့မလဲဆိုတော့ FIND ရဲ့ fitterpost.php ဒီမှာမှာကျွန်တော်တို့က SUBJD set subject SID လို့ပြောလိုက်မှာ subject ID ပေါ့နော် subject ID equal ဆိုပြီးတော့ fitter politic က1နေနော် okay အဲ့တော့ဒီမှာအောက်မှာကျတော့ wall wall ကျတော့ကျွန်တော်တို့ဘယ်လောက်ပေးထားအောင်ဒီမှာလာကြည့်ချင်း wall ကျတော့2နေနော်အဲ့တော့ကျတော့ကျွန်တော် FIND ရဲ့ fitterpost.php question mark SID equal to နော်ပြန်ကြော ID news ကကြတော့ ID news က3ဆိုတော့ FILTERPOST.PHP ပြန် SID equal 3လို့ကျွန်တော်ပြောရမှာနော်ပြန် social ကကြတော့44ဆိုတော့ FILFEDERPOST.PHP SID equal 4လို့ပြောရမှာနော်အဲ့ဒါဆိုကျွန်တော်တို့ကဒီ navigation ID ကြီးကိုနှိပ်တာနဲ့ကျွန်တော်တို့ရဲ့FILTERPOST ကိုရောက်မှာပေါ့နော်အဲ့ဒါကျွန်တော် refresh ချက်နှိပ်လိုက်မယ်ပြီးတော့ politic ကိုနှိပ်လိုက် FILTERPOST.PHP assign ID 1ဆိုပြီးရောက်သွားတော့မလား wall ကိုနှိပ်လိုက်ရင် fitterpost.php assign ID 2 ID new ကိုနှိပ်ရင် fitterpost.php assign ID 3 social ကိုနှိပ်ရင် fitterpost.php assign ID 4လို့ရောက်လိမ့်မယ်နော်အဲ့တော့ကျွန်တော်ကဘာလုပ်ရမှာလဲ၎င်း fitterpost ကိုလမ်းဖမ်းမယ်ဒီ SID ကို fitterpost.php နဲ့လမ်းဖမ်းမယ်ဒါ fitterpost.php เนาะဒီစာမျက်နှာနော်အခုကျွန်တော်ကif INSCD exa exa ဆိုပြီးတော့ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ဘာလို့ပို့ခဲ့ရင်လဲဆိုတော့ dollar sign underscore get method နဲ့เนาะကျွန်တော်လင့်နဲ့နှံပို့တာဆိုတော့ SID ကိုပို့ခဲ့ရဆိုရင်ကျွန်တော်ကဘာလုပ်လိုက်လဲဆိုတော့ dollar sign SID equal to ဆိုပြီးတော့ dollar sign get dollar sign underscore get ရလာတဲ့ဘာလို့ပြီးလိုက်အောင်မယ်လဲ SID ကိုပြီးလိုက်အောင်မယ်နော်အဲကြမှာကျွန်တော်မိတ်ဆွေတို့အဖြေထုတ်ကြည့်ခြင်းလဲ SID ကိုအဖြေထုတ်ကြည့်ပါဦးမှာဆိုတော့ H1 ထပ်နဲ့အဖြေထုတ်ကနည်းနည်းကြီးသွားအောင်เนาะ dollar sign SID ကို okay get အဲ့တော့မှာလာပြီးတော့ refresh နေကြည့်လိုက်ဒါဆိုရင် SID ကိုဘယ်လောက်ပြန်မှာ4ရယ်နော်ဒါလည်းကျွန်တော် politic ကိုနေ SID က1 war ကိုနေ SID က2 ID new ကိုနေ SID က3 social ကိုနေ SID က4အဲ့ကောင်ပေါ်မူတည်ပြီးတော့ကျွန်တော်က header post တွေအားလုံးနှိုင်းယူတော့မယ်နော်ဟုတ်ပြီနော်ဒီ post တွေအားလုံးနှိုင်းယူမယ်ဆိုတော့ကျွန်တော်ကအခု free ဆိုရင်ကျွန်တော်က free လားပေးလားကျွန်တော်မစဉ်းစားတော့အားလုံးမယူလိုက်တော့မယ်နော် free လားပေးလားစဉ်းစားရလဲစဉ်းစားလို့ရတယ်ကဲစဉ်းစားမယ်လေကျွန်တော်တို့နော် free lab ပေးလာလေစဉ်းစားမယ်အဲ free lab ပေးလာလေစဉ်းစားမယ်ဆိုတော့ post generator ကိုတစ်ချက်သွားကျွန်တော်တို့ကဒီခေါက်လေးဆိုတော့ post တွေအားလုံးကိုယူမှာဒါပေမဲ့ဒီ post တွေအားလုံးယူရဲ့အခါမှာ get find ရဲ့ ed filter report ဆိုပြီးတော့ဒီ post ကိုယူမယ်ဆိုကျွန်တော် subject id ပေးရမယ်ကျွန်တော်တို့ပြီးတော့post type ကိုပေးရမယ် type ဆိုတာအဆုံးက post type တော့မဟုတ်ဘူး free lab ပေးလာဆိုတဲ့ဟာပေါ့ဗျာနော် free lab ပေးလာဆိုတဲ့ post type အဲ့တော့နံပါတ်1က subject id လို့ရတယ်ဒီကောင်ပေါ့နော်ဒီကောင် subject id လို့ရတယ်ဒီ type လို့ရတယ် sorry နံပါတ်1က subject id ဒီညာဘက်ကကောင်လို့ရတယ်နံပါတ်2က type လို့ရတယ်ပေါ့နော် okay အဲ့တော့အဲ့ type နှစ်ခုပြီးပြီးတော့ကျွန်တော်က climbing line ယူပါမယ်ဘာလို့ line ယူလဲဆိုတော့ db db corner ပြီးရင်ကျွန်တော်က dot sign query ဆိုပြီးတော့ slash or from ဘယ်ရနေလဲဆိုတော့ post ကနေ where subject id equal subject underscore id လဲ subject id ပဲဒီမှာရေးထားတာ subject ပဲเนาะ subject equal ရဲ့ဘာဖြစ်တဲ့ကောင်လဲဆိုတော့ကျွန်တော်တို့ရဲ့ subject id ဖြစ်တဲ့ကောင်ရင် and ပြီးတော့ကျွန်တော်က type equal ရဲ့ကျွန်တော်တို့ရဲ့ type ဖြစ်တဲ့ကောင်ရင် dot sign type oh sorry to be type equal ရဲ့ dot sign type ဖြစ်တဲ့ကောင်ကိုကျွန်တော်ယူလိုက်မယ်ပြီးမှကျွန်တော်က dot sign resident result equal ဆိုပြီးတော့ပြန်ရလာတဲ့ကောင်လဲကျွန်တော်ရဲ့ mysql align query ဖမ်းပြီးတော့ရလာတဲ့ db နဲ့ parameter ပြီးပြီးရလာတဲ့ result ကို return ပြန်ပြီးလာမယ်ဟုတ်ပြီနော် okay အဲဒါ get filter report ကိုယူခြင်းလဲဆိုကျွန်တော်တို့ဘာလုပ်ပြရမလဲတန်ဖိုးနှစ်ခုပြရမယ်အခုဒီမှာကျွန်တော် line ယူလိုက်မယ် get filter report ပေါ့နော်အဲတန်ဖိုးနှစ်ခုဆိုတော့ကျွန်တော် username ရှိရဆိုရင် 2 ကိုပေးမယ် 1 ကိုပေးမယ်အဲ့ဒါဘာလဲ type subject id ကဘာကိုပေးမှာလဲကျွန်တော်တို့ရဲ့ header as ဒီကနေရလာတဲ့ subject id ကိုလှမ်းပြီးလာမယ် subject id comma ဒီမှာလဲ subject id comma နော်ရှင်းရှင်းလေးပြောရအောင်နော်ဒီကောင်လောက်ယူစရာမလိုတော့ကြအောင်နော်အဲ့တော့ကျွန်တော်ဒီမှာ refresh တစ်ချက်နှိပ်ကြည့်မယ်ဒီမှာ live 4ဆိုရင်4ဟုတ်တဲ့ ID နဲ့ကောင်မရှိဘူးဟုတ်တယ်မလားဒီမှာလာကြည့်လိုက်ဟုတ် sorry post မှာလာကြည့်လိုက်
ID phone เนี่ย subject ID phone เนี่ยก็ไม่ใช่กูจะเนาะ subject ID phone เนี่ยก็พันดีแล้วกูมาบอกว่า full เปล่าไหนไม่บอกอืม41ผิดว่ะဒီကောင်လည်းကျွန်တော်က full လို့ပြောလိုက်မယ်ပြီးရင်ဒီကောင်လည်းအရရောအဲ့လောက်ပဲကျွန်တော် refresh နေတဲ့နှစ်ခုထွက်လာတော့မလားအမ်ပြီးရင်ကျွန်တော်ကဒီမှာလည်းကျွန်တော် full လို့ပြောလိုက်မယ် user ဖြစ်တဲ့ကြောင့်အားလုံးပြပါမယ်3ခုပြလာပြီအခုဘာလို့လဲရှင်းမြင်ကြပါဦးနော် full လို့ပြောထားတယ်လေကျွန်တော် refresh နေလိုက်ရင်3ခုဖြစ်လာမယ် subject id 4အဲ့ဒါမှကျွန်တော်ကဘာဖြစ်လဲ type က1ဖြစ်နေ type ကို2ပြောလိုက်အခု type 2နဲ့ခေါ်ထားတာ3ခုဖြစ်သွားတယ်မလားပြန်ကြောင်းတကောင်ဟိုဟာနောက်ထပ် full ထပ်ပြောင်းဒါဆိုရင်၄ခုဖြစ်သွားမယ်ခင်ဗျာဟုတ်လားအဲ့တော့ politics မှာကျွန်တော်လာခြင်းဘာမှမရှိဘူးတက်မလား politics မှာပြန်ကြောင်းကဟို ID wall မှာခြင်းလည်းဘာမှမရှိဘူး new မှာခြင်းလည်းဘာမှမရှိဘူး social မှာ၄ခုလုံးရှိသွားတယ်အဲ့ဒီလိုလိုက်မှာကျွန်တော် copy ကူးလိုက်မယ်တစ်ခု copy ကူးမယ်တူကြောင်းကအာ subject type ကို3လို့ပြောလိုက်မယ်ပြန်5လို့လုပ်လိုက်မယ်ပြန်နောက်တစ်ခု copy ကူးမယ်နောက်တစ်ခု copy ကူးမယ် subject type ကို3လို့ပြောမယ်โอเคပြီးရင်တော့9လို့ပြောမယ်โอเคကဲပြီးတော့အဲ့ဒါဆိုကျွန်တော်က4လည်းရှိပြီ3လည်းရှိသွားပြီပေါ့ဒီကောင် subject type 3ပါဆိုပါ3ပြန်ရိုက်တာတော့လွယ်နေတယ်နော်အဲ့2နဲ့ကောင်ကကျွန်တော်နှစ်သုံးခုဖန်တီးမယ်အဲ့ subject type ကို2နဲ့အတခုပြီးရင်ကျွန်တော်ကနောက်ထပ် subject type ကို3နဲ့အနောက်တစ်ခု subject type ကို2နဲ့အနောက်တစ်ခုပြီးရင်ကျွန်တော်က subject type ကို2နဲ့အနောက်တစ်ခု3ခုဟုတ်ပြီနော်အဲ့တော့ကျွန်တော်က subject type 4နဲ့ကောင်ဘယ်နှခုရှိလဲအာ4ခုရှိတယ်3နဲ့ကောင်2ခုရှိတယ်2နဲ့ကောင်က3ခုရှိတယ်အဲ့မှာကျွန်တော်က1နဲ့ကောင်ကိုဖန်တီးမယ်တစ်ခုပဲနော်ယရှိအဲ့မှာလာပြီးပြန်ကြည့်လိုက်ရင်ကျွန်တော် politics ဆိုရင်တစ်ခုပဲရှိတယ် war ဆိုရင်3ခုရှိတယ် ID news ဆို2ခုရှိတယ် social ဆိုရင်4ခုရှိတယ်နော်အားလုံးရောမယ်ဆိုရင်လည်းအားလုံးပေါ်တယ်ပေါ့ညီမနော်ဒီ news ကိုကျွန်တော်ကဘာလို့ပြောတာအောင်အားလုံးလို့ပြောတာအားလုံးကဒီမှာ home တွားရင်ရောက်နေပြီဆိုတော့ကျွန်တော်ပြောရအောင်လည်းခက်သွားနော်အဲ news ကိုကြတော့ကျွန်တော်ပမာပြောင်းလိုက်မယ်ဆိုတော့ navigation တစ်ချက်ပြန်လာခဲ့လိုက်မယ် view တွေက navi ထဲမှာ news ကိုလည်းကျွန်တော် home ကိုပြန်တွားခဲ့လိုက်မယ်နော် index.php ပါ okay အဲ့တော့ news ကို refresh နေပြီ new ကိုနေ index.php politics ပြီး new ပြန်တွားအားလုံးဆုံးနော် war ဆို3ခု id ဆို social ဆို4ခုစသဖြင့်ပေါ့နော်โอเคเปลี่ยนอย่างนี้ได้สิเดี๋ยวรอบหน้า